ော့ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဓမ္မမေးခွန်းများမေးခွန်းပြုတော်မူပါရှင်ဗျာ။ဟုတ်ပါမှာ။နောက်မေးခွန်းတစ်ခုကတော့ဗုဒ္ဓောဂုံတော်ရဲ့အနက်ထိပ်ပဲကိုရှင်းပြပြတော်မူပါရှင်ဗျာ။ဗုဒ္ဓောဆိုတာသူကကိုယ်တိုင်လင်းသစ္စာလေးပါကိုသိတယ်။သူများကိုလည်းသိအောင်ဟောပြောနိုင်တယ်ဆိုတဲ့အထိပ်ပဲနဲ့ဖွင့်ဆိုတယ်။ကျေးဇူးပါဗျာ။ဗုဒ္ဓဆိုတာမန္တရားကိုသိသူလို့အထိပ်ပဲရတယ်။မှန်ပါဗျာ။တနည်းအားဖြင့်ဒူရီဟာအိမ်မောကြတာနဲ့တူတူပဲအမှန်တရားကိုမသိရင်အမှန်တရားနဲ့ပတ်သက်လာရင်ဒူရီဟာအိမ်မောကြနေတယ်အိမ်မောကြနေတဲ့လူသားတွေထဲမှာပထမဆုံးနိုးထလာသူဆိုတဲ့အထိပ္ပယ်နဲ့ဗုဒ္ဓောကိုလေနိုးသူဆိုတဲ့အထိပ္ပယ်နဲ့အထိပ္ပယ်ရတယ်အမှန်တရားကိုသိလို့တတ္တလောကကြီးတစ်ခုလုံးကိုလှုပ်နှိုးလိုက်သလိုအမှန်တရားကိုသိလာတယ်အမှန်တရားကိုသိရှိလာတယ်သစ္စာလေးပါးဆိုတဲ့အမှန်တရားကိုသိရှိလာတယ်ကိုယ်တိုင်သိရှိပြီးတရားတွေကိုသိအောင်ဟောပြောပေးနိုင်တဲ့ဆိုင်တတိဉာဏ်ရှိတဲ့ပုဂ္ဂိုလ်မျိုးကိုပုဒ်တော်လို့ခေါ်တယ်နော်မှန်ပါဗျာနောက်တစ်ခုကတော့တစ္ဆာ၄ပါးဆိုတာဘာပါလဲရှင်ဖျားလူငယ်များနားလည်အောင်ရှင်ဖျားရှင်းပြပြီးတော်မူပါတစ္ဆာ၄ပါးဆိုတာအကြောင်း၂မျိုးအကျိုး၂မျိုးတင်ပါဗျာအကြောင်းနဲ့အကျိုးကိုရှင်းပြတာပဲတန်တရာထဲမှာတွေ့နေတဲ့အကြောင်းနဲ့အကျိုးကတစ်ခုအဲ့ဒီအဆင့်ကိုလွန်မြောက်သွားပြီးတော့ဆင်းရဲဒုက္ခတွေကလွတ်သွားတဲ့အကြောင်းနဲ့အကျိုးကနှစ်ခုတင်ပါဗျာရှင်းရှင်းပြောရမယ်ဆိုရင်သစ္စာလေးပါးဆိုတာယောဂဖြစ်ခြင်းနဲ့ယောဂပျောက်ခြင်းမှန်ပါဗျာအဲ့ဒါလေးနဲ့ကြည့်လိုက်ယောဂဖြစ်နေတယ်ယောဂဖြစ်ခြင်းရဲ့အကြောင်းတင်ပါဗျာယောဂဖြစ်တာကတစ်ခုယောဂဖြစ်ခြင်းရဲ့အကြောင်းကတစ်ခုတင်ပါဗျာနှစ်ခုဖြစ်သွားတယ်တင်ပါဗျာနောက်တစ်ခုကယောဂပျောက်ခြင်းနဲ့ယောဂပျောက်ခြင်းရဲ့အကြောင်းဖြစ်တဲ့ဆေးဝါးတင်ပါဗျာလေးခုရှိတယ်တင်ပါဗျာအဲ့ဒါလိုပဲဒီတရဝါးတွေဟာကျုံတွေ့နေရတာတွေအားလုံးဟာခြေနှက်ဆရာမကောင်းတဲ့အတွက်ကြောင့်တင်ပါဗျာဒုက္ခလို့ခေါ်တယ်တင်ပါအဲ့ဒါအမှန်တရားတစ်ခုတင်ပါဘဝကြီးဟာခြေနှက်ဆရာလားလို့ဆိုခြေနှက်ဆရာမရှိဘူးတော့မဟုတ်ရှိတယ်ဒီမှာဆက်ဒါပေမဲ့မချင်တတ်ဆရာတွေကပုံများဘာကြောင့်မချင်တတ်ဆရာတော့ဆိုစဉ်းစားကြည့်လိုက်ပေါ့ခဏလေးတည်းမွေးလာပြီးတဲ့နောက်မှာဒုက္ခဒုက္ခတွေကလည်းကြုံရတယ်ပြီးတော့ဘာဒုက္ခမှမကြုံဘူးဆိုတဲ့ပုံကတော့တဖြည်းဖြည်းအိုးလာတယ်နောက်ဆုံးသေသွားတယ်ယောဂရတယ်ဒါဘာမှမတတ်နိုင်ဘူးဒီမှာဖြစ်ဒါဒုက္ခအစ်စ်ပဲဒီမှာဟုတ်တယ်မဟုတ်မှန်ပါဗျာဒီကြားထဲမှာစိတ်ဆင်းရဲမှုကိုယ်ဆင်းမှုတွေအများကြီးရှိတယ်အဲ့တော့လူဘဝကိုဒုက္ခလို့ပြောမလားလို့ဆိုပြောရွှင်တဲ့အချိန်လေးမှာတော့ဒုက္ခလို့ပြောခြင်းပြောလို့ရတယ်။မှန်ပါဗျာ။သို့တော့ထာဝရပြောနေရတဲ့အပြောလားလို့ဆိုမဟုတ်ဘူး။မှန်ပါဗျာ။ဝမ်းနေရမယ့်အချိန်လေးဒုက္ခရောက်မယ့်အချိန်လေးအများကြီးပဲ။မှန်ပါဗျာ။ဒါကြောင့်မို့ဘဝဟာကျဉ်းနေစရာမဟုတ်ဘူး။မှန်ပါဗျာ။ကျဉ်းနေစရာမဟုတ်ဘူး။ကျဉ်းနေစရာမဟုတ်တာကိုဒုက္ခလို့သုံးတာတင်ရမှာ။အဲ့ဒီဒုက္ခဖြစ်နေတာဟာအကြောင်းပဲဖြစ်တာလားလို့ဆိုမဟုတ်ဘူး။တဏှာဥဆောင်တဲ့ကိလေသာတွေကြောင့်ဖြစ်တာ။မှန်ပါဗျာ။ဒါကြောင့်မို့ဥစည်းကောင်းဆောင်တစ်ခုကိုဥတည်ပြီးတော့လူခြင်းမှုတမဲမှုတွေ့တာမှုဆိုတဲ့တဏှာဟာဒီဒုက္ခကိုထုတ်လုပ်နေတယ်အကြောင်းပဲလို့ပြောတာကဒါတစ်ခုဒီမှာအဲ့တော့ဒုက္ခကိုဖြစ်စေရတဲ့အကြောင်းတရားရဲ့ရရှိထားတဲ့ဒုက္ခရဲ့အဲ့ဒီနှစ်ခုကလူတိုင်းကြုံတွေ့နေရတဲ့သစ္စာနှစ်ပါးအမှန်တရားတဏှာကြောင့်ဒုက္ခဖြစ်တယ်လို့ရှင်ဟုတ်တယ်ဟုတ်တယ်တဏှာကြောင့်ဒုက္ခဖြစ်တယ်ဒီမှာဗျာနော်ဒီမှာတဏှာရဲ့တဏှာကြောင့်ဒုက္ခဖြစ်နေတယ်ဒီမှာဗျာအဲ့ဒီတဏှာကဒုက္ခဖြစ်ခြင်းအကြောင်းပဲတင်ပါဗျာဖြစ်ပေါ်လာတဲ့အရာတွေကဒုက္ခတွေရဲ့အဲ့ဒါအကြောင်းနဲ့အကျိုးတင်ပါဗျာတခါအဲ့ဒီဒုက္ခကလွတ်မြောက်ဖို့ဆိုရင်ဒုက္ခချုပ်ငိမ့်မှုဆိုတာမရှိဘူးလားဆိုတာရှိတယ်မှန်ပါဗျာယောဂဖြစ်ရင်ယောဂပျောက်ခြင်းဆိုတာရှိတယ်တင်ပါဗျာအဲ့ဒါလိုပဲဒုက္ခဖြစ်ရင်ဒုက္ခချုပ်ငိမ့်တယ်ဆိုတာရှိရမှန်ပါဗျာအဲ့ဒီဒုက္ခချုပ်ငိမ့်သွားမှုဟာသူကအဆင့်တစ်ခုပဲတင်ပါဗျာအဲ့ဒါလည်းအမှန်တရားပဲအဲ့ဒီဒုက္ခချုပ်ငိမ့်သွားတာဟာသူ့ဘာသူချုပ်ငိမ့်တာလားဆိုတော့မဟုတ်ဘူးတင်ပါဗျာမဂ္ဂင်၈ပါးအကျင့်တရားကိုမြတ်စွာဘုရားဟောတဲ့အတိုင်းချင့်တဲ့အကျင့်မှာတင်ပါဗျာဒုက္ခချုပ်ငိမ့်မှုဆိုပြီးတော့ဘာသာတရားတွေကအမျိုးစုံစူးစမ်းကြတယ်သူတို့လည်းသူတို့နီးသူတို့ဟာအနေနဲ့လောက်ကြတယ်တင်ပါဗျာဒါပေမဲ့လို့တကယ်ချုပ်နိုင်တဲ့အဆင့်ကိုသူတို့မတွေ့ကြဘူးမြတ်စွာဘုရားပွင့်လာတော့မှအဲ့ဒီအဆင့်ကိုလုံးဝရသွားတင်ပါဗျာအဲ့ဒါတော့ဘာလဲဆိုဝိပဿနာတရားပဲမဂ္ဂင်၈ပါးအကျင့်တရားပဲတင်ပါဗျာမင်းရှိပါအကျင့်တရားမရှိဘဲနဲ့အစစ်အမှန်ဖြစ်တဲ့ထာဝရအငြိမ်းစွာမရှိဘူးတင်ပါဗျာနော်ဒါကြောင့်မလို့အဆုံးတတ်တဲ့လမ်းဆုံးပန်းတိုင်ဆိုတာလည်းပဲမတူကြဘူးပေါ့နော်တင်ပါဗျာအဲ့တော့ပေါင်းလိုက်တဲ့အခါကျတော့အဖြစ်ဘက်မှာအကြောင်းနဲ့အကျိုးနှစ်ခုဒုက္ခကအကျို
သမုဒိယဒနာကအကြောင်းမှန်ပါဗျာနိဗ္ဗာန်ဆိုတာကအကျိုးနိဗ္ဗာန်ရောက်ကြောင်းမဂ္ဂင်၈ပါးအကျင့်တရားဆိုတာကအကြောင်းမှန်ပါဗျာအဲ့ဒါကိုသစ္စာ၄ပါးအမှန်တရားလို့အရိယပုဂ္ဂိုလ်တွေသိတဲ့သစ္စာတရားလို့ဒီသစ္စာတရားကိုမသိဘဲနဲ့တန်တရားကလွတ်ဖို့ဆိုတာမဖြစ်နိုင်ဘူးပေါ့အကြောင်းကျိုးဆက်ပြီးဖြစ်နေသည့်အတွက်ကြောင့်အကြောင်းအစစ်အမှန်ကိုသိပြီးတော့လုံးဝစိတ်ကုသလို့ပဲယောဂဖြစ်ခြင်းအကြောင်းကိုမသိလို့ရှိရင်ဒီယောဂပြောင်းအောင်ကုနိုင်မှာမဟုတ်ဘူးအဲ့တော့ယောဂဖြစ်ခြင်းရဲ့အကြောင်းကိုသိပြီးတော့မှန်ကန်တဲ့ဈေးဝါးကိုတောက်နိုင်မှာယောဂဆိုပြောက်တယ်နော်အဲ့ဒီသဘောပါပဲမှန်ပါခင်နောက်ထပ်မိကွန်းတစ်ခုကတော့ဇေဒီယုတ်ထုကိုးကွယ်ခြင်းဟာဘုရားအဆုံးအမနဲ့ညီပါလားဗျာမြတ်စွာဘုရားရှင်ကိုရန်ရောဇေဒီယုတ်ထုကိုးကွယ်ဖို့မှာကျန်းခဲ့ခြင်းရှိပါလားရှင်ဗျာဇေဒီယုတ်ထုဆိုတော့ဘုရားလက်ထက်ကမရှိလို့အထူးမမှားခဲ့ဘူးမှန်ပါဇေဒီတဲတာကိုတော့ရှိတယ်ပေါ့နော်မှန်ပါဗျာထူးခြားတဲ့ပုဂ္ဂိုလ်ကြီးရဲ့ကြံ့ရင့်တဲ့ relit လို့ခေါ်တဲ့အယိုးဓာတ်တွေပေါ့အယိုးတွေကိုအဲ့ဒါတွေကိုလမ်းလေးစုံမှာတည်ထားမယ်ဆိုလို့ရှိရင်အဲ့နာရောက်တဲ့ပုဂ္ဂိုလ်တွေအားလုံးဟာသူ့ရဲ့ဂုဏ်ကျေးဇူးတွေကိုတတိယပြီးတော့လက်ဝချင်သွားမယ်စိတ်ထဲမှာကြီးညိုသရာတရားလေးတွေဖြစ်သွားမယ်ဆိုလို့ရှိရင်သူတို့အတွက်ကောင်းကျိုးချမ်းသာတွေဖြစ်ပွားတယ်တင်ပါဗျာဒါကြောင့်မို့စေရီတီထားကိုယ်ပွဲခြင်းကဘုရားရဲ့မှာကြားချက်နဲ့ guide ပါတယ်မှန်ပါဗျာမြတ်စွာဘုရားကောင်းတဲ့သရဝါတွေအားလုံးအဆင့်လိုက်ကောင်းကျိုးချမ်းသာရဖို့အတွက်နိလန်တစ်ခုပေးခဲ့တာပါပဲတရားတော်နော်ရှုံးတူကတော့ဘုရားလက်ထက်ကမရှိခဲ့ဘူးပေါ့မှန်ပါဗျာနောက်ပိုင်းကျမှတူအောင်ထူဖို့ဆိုတာလည်းလွယ်တော့မလွယ်ဘူးပေါ့နော်မှန်ပါဗျာအဲ့တော့ဇေဒီယုတ်ထုကိုးကွယ်ခြင်းသည်ဘုရားဆုံးမနဲ့ညီပါသလားဆိုရင်မြတ်စွာဘုရားပြိနိဗ္ဗာန်ဆိုင်ကနေမှသူ့ရဲ့အယိုးဓာတ်တွေကိုလမ်းလေးစုံမှတည်ထားပြီးတော့တည်ထားရမယ်ဆိုပြီးတော့ရှင်းနာတော့မှန်ခဲ့တာရှိတယ်မှန်ပါဗျာနောက်ပြီးတော့ဇေဒီလို့ခေါ်ရမယ်အယိုးဓာတ်တွေထည့်သွင်းထားတဲ့ထူပထူပလုံထိုက်တဲ့ပုဂ္ဂိုလ်၄ဦးဆိုတာလဲဟောကြားခဲ့တယ်။မှန်ပါဗျာ။တပိညုတဉ္ဉံရတဲ့မြတ်စွာဘုရား။ပိစိကဗုဒ္ဓ။မှန်ပါဗျာ။ရဟန္တာ။ပြီးတဲ့အခါကျတော့လူတွေကတကယ်သူတော်ကောင်းစัจ ජ ဝရေမင်း။အဲ့ဒီ၄ခုဟာစေရီတီထားပြီးတော့အများစုကရှုသေးတိုက်တယ်လို့သူတို့ဟောတာရှိတယ်။မှန်ပါဗျာ။နော်အဲ့တော့ဒါမြတ်စွာဘုရားရဲ့အဆုံးအမနဲ့ညီပါတယ်လို့ပဲပြောရမှာပဲเนาะမှန်ပါဗျာယနေ့ခေတ်တန်ခါများတယ်လီဖုန်း၃ခြင်းစတီးစပိတ်၃ခြင်းစတဲ့အပြုမူများဝီနီးနဲ့ညီညွတ်မှုရှိပါလားရှင်ဗျာ၃ယုံနဲ့ကတော့သူကအပြစ်လို့ပြောလို့မရဘူးသူ၃တဲ့ဟာတွေကဝီနီးစကန်ဘက်ကိုကိုချင်းတရားဘက်ကိုဖောက်ပြက်တဲ့နေရာမှာ၃တာလားမှန်ပါဗျာဟုတ်တယ်မလားတယောက်နဲ့တယောက်လှမ်းဆက်သွယ်ပြီးตาเจ้าနာเจ้าပြောတာတော့အခုတယ်လီဖုန်းနဲ့ဆက်ပြီးတရားဟောတာတော့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဗျာကောင်းတာပြောတာရောမဖြစ်နိုင်ဘူးဖြစ်နိုင်ပါတယ်အဲကောင်းတဲ့ဘက်သုံးလို့ရှိရင်တော့ဟိုအပြစ်လို့ပြောလို့မရဘူးမှန်ပါဗျာမကောင်းတဲ့ဘက်အဲ့တော့ तू သုံးနဲ့သုံးပုံသုံးနည်းကိုပဲချိန်ပြီးတော့ဟိုသုံးတဲ့မသုံးတဲ့ကိုတတ်မှတ်ရမှာဖြစ်တယ်ပေါ့နော်မှန်ပါဗျာမြတ်စွာဘုရားခွင့်ပြုခဲ့တဲ့တပိတ်ကတော့တန်တပိတ်နဲ့မြေတပိတ်ပဲမှန်ပါဗျာအဲ့ဒီတန်တပိတ်နဲ့မြေတပိတ်ကိုခွင့်ပြုခဲ့တာဖြစ်တော့ကြောင့်တန်နဲ့လုတ်တယ်ဆိုတော့အခြေခံစတိဟာတန်ကဖြစ်တယ်လို့ဆိုရင်တော့ဒါကတော့ဟိုသုံးလို့ရတယ်လို့ပြောနိုင်တယ်ပေါ့တင်ပါတန်ကိုအခြေခံထားတာဆိုရင်သုံးလို့ရတယ်အခုခေတ်လုတ်နေတဲ့ယွန်းသပိတ်ဆိုတာလေးရှိတယ်အဲ့ဒါတော့မသုံးအောင်ယွန်းသပိတ်ကမသုံးနီးနဲ့လုတ်ထားနေပါတယ်တင်ပါအဲ့ဒါမသုံးသင့်ဘူးတင်ပါဖေအဖုံးကိုပြောတာမဟုတ်ဘူးသပိတ်တလိလုံးပြောတာသပိတ်လုံးဟာတန်နဲ့လုတ်တာမဟုတ်ဘူးမြေကြီးနဲ့လုတ်တာမဟုတ်ဘူးဆိုရင်ရသဗျာခွင့်ပြုတာကတန်နဲ့မြေကြီးနဲ့ဒီနှစ်ခုပဲခွင့်ပြုခဲ့တာဖြစ်လို့ဒီနှစ်ခုပဲသုံးသင့်တယ်သို့သောစတီးတပိတ်ကဝင်းဝင်းလဲလဲအယောင်ကြီးဖြစ်နေတယ်ဟိုမြေတပိတ်တို့ဘာလို့ကမီးဖုတ်ထားတာဆိုတော့သူကအယောင်မဲတယ်ပေါ့မှန်ပါဗျာဟိုစတီးတပိတ်လဲသုံးညင်ဝီနီစကန်ကိုလိုင်းလာတဲ့အဲတန်ကအချို့ကြတော့ဘုန်းကြီးအချို့ကြတော့ဒီစတီးကိုစီတုပ်ပြီးတော့မဲအောင်ဖုတ်ပြီးတော့သုံးရတယ်မှန်ပါဗျာที่อย่างนี้တော့မသုံးကြဘူးပေါ့เนาะမှန်ပါဗျာအဲ့တော့စတိဟာတန်ဆိုလို့ရှိရင်တော့အတ္တထဲမှာတော့အကျုံးဝင်ပါတယ်မှန်ပါဗျာသို့တော့အယောင်တစ်ခုပဲစဉ်းစားရမှာပေါ့เนาะမှန်ပါဗျာမှန်ပါဗုဒ္ဓဘာသာဝင်များမှာရွှေကျင်ခိုင်းစသဖြင့်ခိုင်းမျိုးမျိုးကွဲနေရဘာကြောင့်ပါလဲရှင်ဗျာအဲ့လိုခိုင်းနေကွဲနေရရောဝီနီးနဲ့
ဖျားခေါနဲ့ညီညွတ်ပါလားရှင်ဗျာဒီနေရာမှာခိုင်းကွဲတယ်ဆိုတာ group လေးတစ်ခုပါပဲပမာပြေမှာကအယူဆကြောင်ကွဲတဲ့ခိုင်းဟာရှားပါတယ်ဟုတ်ပါဗျာနော်ဟုတ်ပါထင်ရှားကြော်ကြတဲ့ဆရာတော်ကြီးတွေရဲ့နောက်ကသူတပည့်အစုလိုက်နာနေထိုင်မှုပဲအဆုံးမနဲ့ပတ်သက်ပြီးလိုက်နာနေထိုင်မှုတွေကိုကနလို့ခေါ်တာဟုတ်ပါဗျာရှိပြင်းနေလက်ထက်မှာတော့ကာမဝတိရွာเจ้าမှာနေတဲ့ခိုင်းကကာမဝတိခိုင်းမှန်ပါဗျာတောမှာနေတဲ့ခိုင်းကအရိညာဝတိခိုင်းလို့ခိုင်းကြီးနှစ်ခိုင်းရှိတယ်ရှင်တော့မှန်ပါဗျာဒါပုဂ္ဂိုလ်ရဲ့အချင်းအနေထိုင်ကိုကြည့်ပြီးတော့ကွဲတဲ့အကွဲခုနဝီနီးနဲ့ပတ်သက်တဲ့ကွဲတဲ့အကွဲမဟုတ်ဘူးဗမာပြည်မှာရှိတဲ့ခိုင်းနေမှန်ပါဗျာဆရာအစင်ဆက်သူတို့ဆရာဆုံးသွားတာနောက်ကိုလိုက်တော့ပြီးတော့သူတို့ရဲ့ group အုပ်စုလေးတစ်ခုအနေနဲ့ဖွဲ့တာမှန်ပါဗျာအခုလည်းပဲတယ်လီဖုန်းထဲမှာ group ဖွဲ့တာတွေရှိတယ်မဟုတ်လားမှန်ပါဗျာရှိပါဗျာခိုင်းဆိုတာအဲ့ဒါပါပဲ group ဖွဲ့တာမှန်ပါနော်ကို group နဲ့သူ group နဲ့ရှိကြတာပဲလေမှန်ပါဗျာပြောမယ်ဆိုရင်တော့နိုင်ငံရေးပါတီတွေလည်းသူပါတီနဲ့သူရှိကြတယ်လို့မှန်ပါဗျာသို့တော့အဲ့ဒီပါတီနှစ်ခုကရမဖြစ်ဖို့တော့အရေးကြီးတာပေါ့မှန်ပါဗျာဒီတန်ခါတွေလည်းခိုင်းနေရရမဖြစ်ဖို့ပဲအရေးကြီးမှန်ပါဗျာကို group နိုင်ကိုလိုက်နာချက်သုံးတာတော့ဟိုအပြစ်လို့ပြောလို့မရပါဘူးမှန်ပါဗျာနော်မှန်ပါဗျာမြတ်စွာဘုရားလက်ထက်တုန်းကတော့ဒီသုတ္တနိကဂိုင်းတို့အဘိဓမ္မာအဘိဓမ္မိကဂိုင်းတို့ဒီလိုမျိုးတွေရှိပါတယ်မှန်ပါဗျာခရုလိုက်တွေနေကြတာဒါလူရဲ့သဘာဝပါပဲမှန်ပါဗျာဂိုင်းချင်းချင်းမတည့်ပဲနဲ့ရံဖြစ်နေရင်တော့အဲ့ဒါရံဖြစ်တာကတော့အပြစ်ပဲမှန်ပါဗျာအခုလို့အမည်နာမကွဲပြားနေခြင်းကအပြစ်မရှိပါဘူးမှန်ပါဗျာစစ်တပ်မှတောင်းပါပဲโอ้ยีดัดရှိတယ်လေดัดရှိတယ်ကြီးดัดရှိတယ်ทุกกรุเนี่ยตูมามาครับဟုတ်တယ်ဟုတ်လားมามาครับအဲ့ဒါအပြစ်မဟုတ်ဘူးလူတွေမှာလည်းပဲ association นี่အများကြီးရှိတယ်มามาครับကိုရက်ွက်ကိုဒေသကိုအနေကိုအဖွဲ့အစည်းนี่အများကြီးရှိတယ်အဲ့ဒီဘောပါပဲတရားมามาครับအပြစ်မရှိပါဘူးတရားတော့ဝီနီးနဲ့လည်းဆန့်ကျင်မဲ့မရှိပါဘူးมามาครับတတ်တလို့စားခြင်းဟာဖျားခိုးတဲ့နေရာမှာပါပါလားရှင်ဗျာမြတ်စွာဘုရားကုရ်အန်ရောတတ်တလို့စားတဲ့အချင်းကိုအချင်းသုံးခဲ့ပါသလားမြတ်စွာဘုရားတရဝါရီကိုကဲတင်ပေးတာဖြစ်တော်ညာလေဘာကြောင့်မလို့သူတို့အသားနဲ့ချက်လုထားတဲ့ဟင်းများကိုဖုံးမိခဲ့ပါလဲရှင်ဗျာတတလစာချင်းကိုမြတ်စွာဘုရားကသီလအကျင့်ဖြစ်လဲမဟောခဲ့ဘူးဒုတင်အကျင့်ဖြစ်လဲမဟောခဲ့ဘူးမှန်ပါဗျာဘုရားမပွင့်ခင်ကတတလစာတဲ့အကျင့်တွေရှိခဲ့တယ်မှန်ပါဗျာမြတ်စွာဘုရားကတော့အပြစ်ရှိတဲ့ဟာမှတားမြစ်တယ်အပြစ်ဆိုသည်မှာအကုသိုလ်ဖြစ်တဲ့အရာမျိုးကတားမြစ်ပြီးတော့အကုသိုလ်မဖြစ်တဲ့အရာမျိုးကိုတားမြစ်ခြင်းမရှိဘူးမှန်ပါဗျာ။ဘုရားမြတ်စွာဘုရားအစာအစာနဲ့ပတ်သက်ပြီးတသက်လွတ်စားရမယ်ဆိုတာမျိုးတော့ယန္တိကိုလည်းမညွန့်ပြခဲ့ဘူးလူတွေကိုလည်းမညွန့်ပြခဲ့ဘူးမှန်ပါဗျာ။အဓိကကတော့ဘာသာစာတမက်တမောကြီးအရသာပေါ်မှာတွေ့တာတဲ့ရသတဏှာဆိုတာကိုဒီမှာပြမထားဖို့ပဲဆုံးမခဲ့တာဖြစ်တယ်မှန်ပါဗျာမြတ်စွာဘုရားမပွင့်ခင်ကတော့တတ္တလစာရကိုအဓိကထားပြီးတော့တတ္တလစာမှကိုကျင့်တရားပြည့်စုံတယ်တတ္တလမစားလို့ရှိရင်ဒါအနန္စိုးရှိတဲ့ပုဂ္ဂိုလ်အဖြစ်သတ်မှတ်ပြီးတော့တတလို့စားတဲ့ပုဂ္ဂိုလ်တွေကတတလို့မစားတဲ့အသားစားတဲ့ပုဂ္ဂိုလ်ကဲ့ရဲ့ရှုပ်ချခဲ့တယ်ဆိုတာရှိခဲ့ဘူးတယ်မှန်ပါဗျာအာမခန္ဓာတုတ်တန်ဆိုတာတုတ်တန်ဒီပဲပါဠိတော်မှာမတန်တင်ထားတာရှိတယ်မှန်ပါဗျာတော့မြတ်စွာဘုရားအနေနဲ့ကတော့အစာအာဟာရကိုစားတဲ့အခါမှာမှန်ပါဗျာသူများအသက်တပ်ဖြတ်ထားတဲ့သူများရဲ့အသားပါရမပါရာကိုစားတဲ့မစားတဲ့ဒီဟာကိုလုံးဝကိုချင်းတရားထဲမှာထက်သွင်းပြီးမဟောကြဘူး။ရှောင်းကျင်ခြင်းကြောင့်ဖြစ်နိုင်တဲ့အကျိုးမရှောင်းကျင်ခြင်းကြောင့်ရလာမဲ့အပြစ်ဆိုတာမျိုးပါ။မှန်ပါဗျာ။ကုသအကုသဆိုတဲ့အပြစ်တွေမဖြစ်လို့မြတ်စွာဘုရားဒါကိုမဟောရလို့ဆိုရမယ်။သို့တော့အသားစားမှုနဲ့ပတ်သက်ပြီးတော့ယဟန်တွေကိုပြည့်ညတ်ခဲ့တာရှိတယ်။မှန်ပါဗျာ။မအပ်တဲ့အသားဆယ်မျိုးကိုယဟန်တော်တွေမစားရဘူး။အသားဆယ်မျိုးကိုတော့ရှောင်ကျင်မှုမြတ်စွာဘုရားဟောတယ်တမန်ပါဗျာကျန်တဲ့အသားတွေကြတော့အချက်သုံးချက်လွတ်ကင်းလို့ရှိရင်စားနိုင်တယ်လို့သူတို့ခွင့်ပြုတယ်တမန်ပါဗျာလူမျိုးနွယ်ချင်းဖြစ်တဲ့လူသားမှန်ပါဗျာမစားတဲ့ဟုတ်မှန်ပါမျိုးနွယ်တူဖြစ်တာလို့မစားတဲ့ဟုတ်မှန်ပါဗျာ
စင်တို့မြင်းတို့ဟာဘယင်းခေကယင်ဖြစ်အသုံးပြုတယ်စစ်တပ်မှအသုံးပြုတယ်အဲကြောင့်မို့ဘယင်းတွေကစင်မျိုးစင်မြင်းကိုတမိုးထားတယ်ဟုတ်ပါဗျာစင်သားမြင်းသားစားရဲဆိုရင်ဘယင်းတွေကအပြစ်ပေးတတ်တယ်ပေါ့နော်ဟုတ်ပါဗျာဒါကြောင့်မို့စင်သားမြင်းသားမစားရအောင်ဟုတ်ပါဗျာတော်ရိုင်းတရိษံတွေရဲ့အသားဖြစ်တယ်ချင်းသေးတို့ကြားတို့တစ်တို့ဝံပလွေတို့အောင်းတို့ပေါ့နော်မှန်ပါဗျာအဲ့ဒီသားစားတတော်ဝရရဲ့အသားကိုမစားရဘူးမှန်ပါဗျာဘာဖြစ်လို့အဲ့လိုပြင်းညက်တယ်လဲလို့ဆိုလို့ရှိရင်ရဟန်းတွေကတရားကျင့်တဲ့အခါမှာတောထဲမှာကျင့်ကြတာရှိတယ်မှန်ပါဗျာတောထဲကျင့်တဲ့အခါမှာဒီတတော်ဝရကသူတို့အသားမျိုးစားထားတဲ့ပုဂ္ဂိုလ်ဆိုရင်အနံ့ခံနိုင်တယ်သူတို့မှန်ပါဗျာမှန်ပါဗျာအနံ့ခံနိုင်တော့အနေပေးတယ်မှန်ပါဗျာဥမာမဲ့မွေသားစားထားရင်မွေနှမ်းရတော့မွေရလိုက်တယ်မှန်ပါဗျာဒုက္ခပေးတယ်ကြားသားစားထားတဲ့ပုဂ္ဂိုလ်လည်းကြားအနှမ်းရပြီးတော့လိုက်တယ်အဲ့လိုအန္တရာယ်တွေဖြစ်မှဆိုလို့အဲ့ဒီအသားတွေလည်းမစားသင့်ဘူးလို့ခွေးသားဆိုတာကြတော့မှန်ပါဗျာအိန္ဒိယနိုင်ငံမှာတကယ်ဇန်နိုင်တဲ့ပုဂ္ဂိုလ်တွေစားတာအောက်တန်းကြတဲ့ပုဂ္ဂိုလ်တွေစားတာဆိုမှန်ပါဗျာလူအများစုကခွေးသားစားတယ်ဆိုရင်အထင်သေးမြင်နေဖြစ်တယ်မှန်ပါဗျာဒါကြောင့်မို့ခွေးသားဆိုတာလေမစားရဘူးเนาะမှန်ပါဗျာအဲ့လိုမစားရမဲ့အသားတွေကိုတော့တတ်မှတ်ပေးထားရှိတယ်မှန်ပါဗျာเนาะသူ့ချောင်းနဲ့သူ့ပဲဒါတွေကမှန်ပါဗျာခုနကအစွန်းသုံးမှာဆိုတော့ဂျန်တဲ့အသားတွေကြတော့မစ္ဆာမန္တလို့သုံးလိုက်တယ်ပေါ့ရေသရဝါရဲ့အသားကိုမစ္ဆာမှန်ပါဗျာကုန်းသရဝါရဲ့အသားကိုမန္တအဲ့ဒီအသားတွေကြတော့ဒီအချက်၃ချက်လွတ်ကင်းရမယ်အချက်၃ချက်ဆိုတာကိုယ့်အတွက်ရည်စူးပြီးတော့တတ်တာမှန်ပါဗျာကိုယ့်အတွက်ရည်စူးပြီးတော့တတ်တဲ့ဘာမျိုးမဟုတ်ရဘူးကိုယ့်အတွက်ရည်စူးတတ်တယ်လို့ဒီကိုယ်ကိုယ်တိုင်မြင်ရတဲ့ဘာမျိုးလည်းမဟုတ်ရဘူးမှန်ပါဗျာကိုယ့်အတွက်တမင်ဖန်တီးလုပ်တယ်လို့ဆိုတာကိုတန်တရာလည်းမရှိစေရဘူးမှန်ပါဗျာကိုလာမဒီဟင်းချက်ကျွေးတယ်ဆိုလို့ရှိရင်ဒါငါ့အတွက်တတ်တာပဲဖြစ်မှာမှန်ပါဗျာအခုခေတ်ဟိုတယ်တွေမှာဆိုလို့ရှိရင်အကောင်ရှင်းနေကိုလက်ညှိုးထိုးပြီးတော့လုပ်တာတွေရှိတယ်လေမှန်ပါဗျာမှန်ပါဗျာနော်အရှင်းလိုက်ထားပြီးတော့အဲ့လိုဟာမျိုးဆိုရင်ရဟန်းนี่မစားရဘူးဘာသာဖြစ်ဖြစ်မစားရဘူးခုနမအပ်တဲ့အသားကအကြောင်းတစ်မျိုးပေါ့အခုကဒီစားနိုင်နေဆိုတဲ့အသားမျိုးတောင်မှပဲအဲ့ဒီအချက်၃ချက်ကိုယ့်အတွက်တတ်တဲ့ဆိုတော့ကိုယ်တိုင်မြင်တယ်သတင်းကြားတယ်တန်တရားရှိတယ်ဆိုရင်မစားနဲ့မှန်ပါဗျာနော်မှန်ပါဗျာအဲ့ဒါကိုလူတွေပြောကြတယ်မြင်သားကြားသားတန်တရားဖြစ်တဲ့အသားမှန်ပါဗျာအဲ့ဒါဆိုရင်တော့မစားနဲ့ရှောင်လို့ဆိုတော့မှန်ပါဗျာအဲ့ဒါဆိုလို့ရှိရင်တတ်တတ်လို့စားလို့ရှိရင်ရောကုစုရနိုင်ပါဗျာရှင်ရချက်ပေါ်မှာမူတည်ပြီးတော့ပြောရမယ်ဘာအတွက်စားတာလဲတတ်တတ်လို့ tradition ကြောင့်စားရလားသို့မဟုတ်ကိုယ့်ရည်ရွယ်ချက်တစ်ခုကြောင့်စားရလားဒီတတ်တတ်လို့စားခြင်းဖြင့်နိဗ္ဗာန်ကိုရနိုင်တယ်ဆိုတဲ့တန်တရားကလွတ်နိုင်တယ်ဆိုတဲ့ရည်ရွယ်ချက်နဲ့စားရလားအဲ့ဒါရည်ရွယ်ချက်ကိုကြည့်ရမယ်မှန်ပါဗျာတန်တရာဟောကလွတ်တယ်လို့ရည်ရွယ်ချက်နဲ့စာရင်ဒါမှားတယ်။တတ်တတ်လို့စာရုံနဲ့တန်တရာဟောကမလွတ်နိုင်ဘူး။မှန်ပါဗျာ။အကျဉ်းချင်းပါပဲရတယ်။မှန်ပါဗျာ။အဲ့မျိုးကြတော့မှားတယ်။မှန်ပါဗျာ။ဩသရဝါရီကိုမေတ္တာပို့ခြင်းလို့ကျင်နာတရားဥတည်ပြီးတော့စားမယ်ဆိုလို့ရှိရင်ဒါစားနိုင်တယ်။ဘုရားကစားလို့လည်းမပြောဘူးမစားနဲ့လို့လည်းမပြော။မှန်ပါဗျာ။တတ်တတ်လို့စားလို့ခုနကကောင်းကျိုးချမ်းသာတွေရတယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကိုယ်ချင်းသီလပြည့်စုံနေဆိုရွေချဲတင်းနဲ့စားမယ်ဆိုရင်တော့ဒါတတ်တတ်လို့စာရုံနဲ့ဖြစ်နိုင်တာမဟုတ်ဘူးရှောင်ကျင်ရမယ်သီလလိုင်းနာကျင့်သုံးရမယ်သီလဆိုတဲ့ထဲမှာလေရသဗျာသူများသာစားခြင်းမှရှောင်လို့စားတာကိုသာမရှောင်ခိုင်းတာတတ်တာကိုတော့မလုပ်ကောင်းဘူးမှန်ပါဗျာမှန်ပါဗျာအဲ့တော့တချို့လူတွေကပြောကြတယ်တတ်တာနဲ့စားတာစားသူရှိလို့တတ်တယ်လို့ပြောကြတယ်ဒါတိုက်ရိုက်သက်ဆိုင်နိုင်မှုမရှိဘူးမှန်ပါဗျာဥပမာတစ်ခုပြောမယ်ဆိုလို့ရှင်အခုခေတ်6လုံးမျိုးနဲ့လူတစ်ယောက်ကိုပြစ်တတ်တယ်ဆိုလို့ရှင်ပြစ်တတ်တဲ့လူကိုအေးယူမလား6လုံးမျိုးလှုပ်တဲ့လူကိုအေးယူမလားပြစ်တတ်တဲ့လူကအေးယူပါမလားအေး6လုံးမျိုးလှုပ်တဲ့လူကဘာမှမဆိုင်ဘူးဖြစ်သွားတယ်မှန်ပါဗျာလောကလူဥပဒေမှာအဲ့ဒါဆိုလို့ရှင်6လုံးမျိုးလှုပ်တဲ့လူတွေတာဝန်ရှိတယ်လို့ပြောလို့မရဘူးလားအတိုင်းအတာတစ်ခုတည်းတော့တာဝန်ရှိပါလိမ့်မယ်တာဝန်ရှိတယ်လို့ပြောလို့ရတယ်နော်မှန်ပါဗျာအခုကလည်းအဲ့ဒီသဘောမျိုးလူတွေကပြောနေကြတယ်စားတဲ့လူရှိလို့တတ်ပေးတယ်ဆိုတာအဲ့တတ်တဲ့လူတွေကဒီလူတွေစားပါစေဆိုတော့ရည်ရွယ်ချက်နဲ့တတ်တာလားသို့မဟုတ်သူတို့ပတ်ဆက်ရဖို့တတ်တာသူတို့စီးပွားရှာဖို့အတွက်ပဲတတ်တာဒါပဲ
ူစားဖို့တတ်ပေးတာမဟုတ်ဘူးမှန်ပါဗျာငွေကြေးတနာအတွက်တတ်တာဖြစ်တယ်မှန်ပါဗျာမှန်ပါဗျာအဲ့တော့ intention เนี่ยတခြားစီမှန်ပါဗျာတခြားစီဖြစ်သည့်အတွက်ကြောင့်အပြစ်တက်ရောက်တယ်ဆိုတာအခုခေတ်လူဥပဒေကတောင်းမှာပဲတနတ်နဲ့ပြည့်လို့ရှင်တနတ်လက်လှုပ်တဲ့လူတို့ဘာတို့ဘာတောင်းမှမရှိဘူးတတ်တဲ့လူပဲတောင်းအောင်ရှိတယ်မှန်ပါဗျာအဲ့လိုပဲကံတရားရဲ့တဘာဝမှာလည်းပဲဒီလိုရှိတယ်မှန်ပါဗျာဟုတ်တယ်ဟုတ်လားမှန်ပါဗျာတောင်းအောင်ရှိသူကတယောက်တောင်းအောင်မရှိတဲ့ပုဂ္ဂိုလ်ကတယောက်ဖြစ်တယ်ပေါ့မှန်ပါဗျာတတ်ချင်းနဲ့စားချင်းဟာမတူမှန်ပါဗျာတတ်တဲ့အချိန်မှာဖြစ်တဲ့စိတ်စေရနာနဲ့စားတဲ့အချိန်မှာဖြစ်တဲ့စိတ်စေရနာတူမှာမတူတူနိုင်ပါဘူးမှန်ပါဗျာမှန်ပါဗျာတတ်တဲ့လူကဒေါသနဲ့တတ်တာလေမှန်ပါဗျာစားတဲ့လူကလောဘနဲ့ပဲစားရင်စားမှာမှန်ပါဗျာမှန်ပါဗျာသို့မဟုတ်သူတော်ကောင်းတွေဆိုလို့ရှိရင်တရားရီဒီစားတယ်လို့တောင်စိတ်ထဲမှာမထားပဲနဲ့သူစိတ်ထဲမှာအာဟာရတစ်ခုအနည်းနဲ့ငါစားရဟာအသက်ရှိဖို့အတွက်ပဲစားတယ်ဆိုရွယ်ချက်နဲ့စားသည့်အတွက်ကြောင့်ဒါကအသားဒါကဟင်းရွက်ဆိုတော့ခွဲခြားမှာမဟုတ်ဘူးအစားအာဟာရတစ်ခုအနည်းနဲ့ပဲသူတို့သုံးဆောင်တာဖြစ်တယ်မှန်ပါဗျာအဲ့လိုသုံးဆောင်လို့ရှိရင်သူ့မှာတတ်ချင်းနဲ့လည်းသူပတ်သက်နိုင်စရာအကြောင်းမရှိဘူးသူ့အတွက်တတ်တာမဟုတ်သည့်အတွက်ကြောင့်တည်ပြီးတဲ့တရားရဲ့အသားကိုစားကြအဖြစ်ဒီအပြစ်မဖြစ်နိုင်ဘူးလို့အမှန်ပါဗျာဒီမြတ်စွာဘုရားပွင့်တော်မူတဲ့အချိန်ကအခုခေတ်ဂျိန်းဝါဒလို့ခေါ်တဲ့နိခန္ဓဝါဒမှန်ပါဗျာသူကစာသူနဲ့တတ်သူဟာနှစ်ယောက်စလုံးတောင်းဝန်ရှိတယ်မှန်ပါဗျာ50 50မှန်ပါဗျာစာသူကရခိုင်နှုန်း90မှန်ပါဗျာတတ်သူကရခိုင်နှုန်း90လို့ဆိုပြီးတော့မှန်ပါဗျာသူအဲ့လိုဘာသာဝါဒတွေလည်းရှိတယ်မှန်ပါဗျာအဲ့ဒါကိုမြတ်စွာဘုရားလက်မခံဘူးအဲ့ဒါဟာမှန်ပါဗျာဘာကြောင့်လို့ဆိုရင်အတွင်းစိတ် intention မပါရင်မရမှန်ပါဗျာအဲတကူတော့ရှိတယ်ကြက်သားကြိုက်တဲ့လူကကြက်မြင်လည်းညှို့ထုတ်ပြီးကြက်တွေကိုတပ်ပါစေဆွဲဆဲရှင်တော့အဲ့ဒီစိတ်ကြောင့်တော့သူငြိမ်းချင်ပဲမှန်ပါဗျာမှန်ပါဗျာဟုတ်တယ်မဟုတ်လားမှန်ပါဗျာအဲ့လိုမဟုတ်ဘဲနဲ့သူကတည်သွားတဲ့အကောင်ရဲ့အသားတစ်ခုကိုအာဟာရတစ်ခုအနေနဲ့သူစားသုံးမယ်ဆိုရင်သူ့မှာအပြစ်တရားနိုင်ဘူးမရှိဘူးပေါ့မှန်ပါဗျာမရှိဘူးပေါ့မှန်ပါဗျာတတ်သူနဲ့စားသူဟာစိတ်နေသဘောထားချင်းနဲ့ဗုဒ္ဓမကွာချတယ်မှန်ပါဗျာတတ်တဲ့လူကလည်းဒီစားတဲ့လူတွေအတွက်တတ်ပေးတာမဟုတ်သည့်အတွက်ကြောင့်ပြောမယ်ဆိုရင်စားတဲ့လူတွေရှိနေလို့တတ်ပါတယ်လို့ဆိုတာဟာစားဖို့တတ်တာမဟုတ်ဘူးငွေကြေးတနာရလို့တတ်တာဖြစ်တယ်ပေါ့စားတဲ့လူမရှိလည်းတတ်တာတွေတရားတွေကတော့သူတို့ရဲ့ကံကြမ္မာအရာသိဆုံးနေကြတာတွေရှိတယ်ဥပမာရှိရခင်ကဆင်းနေကိုတတ်ကြတယ်ဆိုတာအစွဲလိုခြင်းတို့တတ်တာစားဖို့တတ်တာမဟုတ်မှန်ပါဗျာမှန်ပါဗျာဒီစသစ်တွေပါးတွေကြားတွေတတ်တာဆိုတာအရေးကုန်လိုခြင်းတို့တတ်တာမှန်ပါဗျာတမင်နေတတ်တယ်ဆိုတာအရေးကုန်လိုခြင်းတို့တတ်တာမှန်ပါဗျာသူအဲ့လိုတတ်တာမျိုးတွေကြတော့ခေါနာစားဖို့လို့မဟုတ်ဘူးပေါ့နော်မှန်ပါဗျာအဲ့တော့စားတဲ့လူတွေနဲ့ပတ်သက်မှုမရှိဘူးမရှိတဲ့လူကိုတရားစွဲတာနဲ့တွားပြီးတော့ responsible ဖြစ်တဲ့လူကိုတရားစွဲတယ်လို့ဖြစ်မှာပေါ့အဲ့ဒီယူဆမှန်ပါဗျာမှန်ပါဗျာတတ်တယ်လို့စားခြင်းဟာဘုရားဟောတဲ့မှာပါသလားဆိုတာမပါဘူးမှန်ပါဗျာမပါဘူးဆိုတာတိလအကျင့်တရားတစ်ခုအနေနဲ့လည်းမပါဘူးဒုတင်ကဆိုရဲအထူးကျင့်ရတဲ့ချိုးချံချွတ်တမှုဆိုရဲဒုတင်အကျင့်နဲ့မှလည်းမပါဘူးလို့သူပြောရမယ်မှန်ပါဗျာဘုရားကိုယ်တိုင်ရောတတ်တယ်လို့စားခဲ့သလားဆိုမြတ်စွာဘုရားကတန်လဟုကဝုတိ simple life နဲ့အသက်မွေးတာဖြစ်တယ်မှန်ပါဗျာသူကအကယ်၍ရသဗျာအသားမစားဘူးလို့ညင်းပယ်ခဲ့လို့ရှိရင်ဟောအသားစားတဲ့ဒေတာကသူ့ဆွမ်းခံစားဖို့ခက်သွားတယ်မှန်ပါဗျာဒါဒါသူ့အတွက်တော့မကြည့်မှာမဟုတ်ဘူးမှန်ပါဗျာအပြစ်မရှိလို့သာရသဗျာကဟိုဟိုတားမြစ်တာမဟုတ်တာနော်မှန်ပါဗျာမှန်ပါဗျာဟိုဒါစဉ်းစားဖို့ပြောပြတာမှန်ပါဗျာဘယ်သူပဲဖြစ်ဖြစ်ဒီကိုစားတဲ့ဟာကိုလှူကြတာလူတွေကမှန်ပါဗျာမှန်ပါဗျာကိုစားတာလှူတော့တတ်တတ်လို့ဖြစ်ချင်လဲဖြစ်မယ်မဖြစ်ချင်လဲမဖြစ်ဘူးမှန်ပါဗျာဘာပဲလှူလူမြတ်စွာဘုရားရတာလေးနဲ့ရောင်ရဲတယ်ဆိုတော့တန်တော်တတ်ခုံနဲ့မြတ်စွာဘုရားကျင့်ကြံကြိုးကိုအထောက်တာဖြစ်လို့မှန်ပါဗျာဟာငါဒီအသားမစားဘူးဟိရွေးမှစားမယ်ဆိုလို့ရှိရင်ဒုပ္ပရဖြစ်သွားမှာပေါ့မွေးပြူကခက်သွားတာမြတ်မှန်ပါဗျာမှန်ပါဗျာပြီးတော့ဒါကဘုရားကိုကိုရေးကိုတာနဲ့ပြောရမှာမှန်ပါဗျာမြတ်စွာဘုရားရဲ့တပည့်တရားကျင့်ဖို့ဆိုရဲဝင်လာတဲ့ပုဂ္ဂိုလ်တွေဟာလူမျိုးအသီးသီးကဝင်လာတာဖြစ်တယ်မှန်ပါဗျာတားဆမှုကိုရှောင်ကျင်တဲ့ပုဂ္ဂိုလ်တွေကလည်းသာသနာ့ဘောင်ဝင်တာရှိတယ်
်အသားစားတဲ့အမျိုးစားတွေကလည်းသာသနာပေါ်ဝင်လာတာရှိတယ်မှန်ပါဗျာအဲ့တော့ငါသာသနာမှာတသက်လို့ဖယ်စားမယ်လို့ပြင်ညာခဲ့လို့ရှိရင်အသားစားတဲ့လူတွေအတွက်ဒါခက်ခဲတစ်ခုဖြစ်သွားမှာပါဗျာမှန်ပါဗျာဟုတ်တယ်ဟုတ်လားမှန်ပါဗျာသူတို့ကိုဟိုရင်းဖြစ်ရရောက်သွားတယ်ကန့်တရာရောက်သွားတယ်မှန်ပါဗျာမှန်ပါဗျာဒါကြောင့်မို့ဒါလူလဲမလို့အလိုမျက်စောဗျာအလိုကန့်တတာမရှိဘူးမှန်ပါဗျာမျက်စောဗျာကိုယ်တိုင်လည်းအာဟာရအနေနဲ့ဘသူပဲကတ်ကတ်ကတ်တဲ့ဟာကိုအပြစ်ကင်းကင်းမေတ္တာနဲ့ပဲအာဟာရတစ်ခုအနေနဲ့ပဲစားတယ်တမက်တမောစားတာမဟုတ်ဘူးဒီအစာအာဟာရစားမှခန္ဓာကိုယ်ဆိုတာတည်ထနိုင်တယ်ဆိုတဲ့အနေနဲ့မြတ်စွာဘုရားလည်းအသာစားတယ်လို့ဆိုတာတော့ရှိတယ်မှန်ပါဗျာမှန်ပါဗျာမှန်ပါဗျာအဲ့ဒါကညာကြီးပဲဖရာကိုအပြစ်တင်ခံရတယ်မှန်ပါဗျာဖရာလက်ထက်ကလေးကလည်းအသာစားလို့အပြစ်တင်ခံရတယ်မှန်ပါဗျာအာမခန္ဓာသုံးပါးကြီးမြတ်ဆိုရင်ဖရာကိုညီစောနန်းတဲ့ပုဂ္ဂိုလ်တယောက်အဖြစ်ဆွဆွဲပြောဆိုခဲ့တယ်မြတ်စွာဘုရားရှင်းပြလိုက်တယ်မှန်ပါဗျာတကယ်ကဒီအသားစားခြင်းမစားခြင်းနဲ့မပတ်သက်ဘူးရှင်နေရကိလေသာနဲ့ပတ်သက်တယ်မှန်ပါဗျာစိတ်နေသဘောထားတွေစိတ်ထားတန်ရှင်းမှုကအရေးကြီးတယ်ဆိုတော့မြတ်စွာဘုရားရှင်းပြမှန်ပါဗျာမှန်ပါအဲ့တော့အသားစားတတ်တက်လွတ်စားပြီးတော့စိတ်ပုတ်စိတ်ယုတ်တွေနဲ့နေလို့ရှင်ဒါအပြစ်ဖြစ်မှာမှန်ပါဗျာတော့အသားစားပြီးတော့မေတ္တာပို့ပြီးကောင်းကောင်းမွန်မွန်နေတဲ့ကိုချင်းသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကတော့ဟိုစိတ်ကဖြူစင်းနေမှာပဲမှန်ပါဗျာအဲ့တော့အဓိကကတော့မြတ်စွာဘုရားရဲ့အဆုံးအမဟာမိုင်းစင်တာတီချင်းလို့ခေါ်တယ်စိတ်ကိုဗဟုပြုပြီးဆုံးမတာမှန်ပါဗျာစိတ်ကိုဗဟုပြုပြီးဆုံးမတာဖြစ်တော့ကြောင့်ဒီစိတ်သာရှင်စောဖရာဟောလို့ပမာရီတော်ပြောကြသေးတယ်မှန်ပါဗျာစိတ်ကအဓိကဖြစ်သည့်အတွက်ကြောင့်တရားရီသိပါစေဆွဲစိတ်တတ်မရှိဘူးအလုံးပေါ်မှာအကျဉ်းတရားနဲ့မေတ္တာထားတယ်ဆိုတော့ဘာစားစားသူကဒီအစားစားကခန္ဓာကိုယ်တီထန်းယုံရှိရချက်ကလွဲလို့ဘာမှမပါဘူးမှန်ပါဗျာတားစားခြင်းမစားခြင်းကိုရေးကြီးခွင့်ချက်လုပ်ပြီးမြတ်စွာဘုရားဘာမှမပြောဘူးမှန်ပါဗျာနော်အဲ့ဒီမှာဒေဝရကတင်ပြခဲ့ဘူးတယ်ယဟန်နေဟာတသက်လို့ဖယ်စားမယ်အသားစားလို့ရှင်အဘသင်းစေရမယ်အပြစ်သင်းရောက်စေရမယ်ဆိုတော့မြတ်စွာဘုရားလက်မခံသူပြင်းညက်ထားတာပြည့်စုံတယ်တဲ့မှန်ပါဗျာမစားသင်းတဲ့အသားဆယ်မျိုးရယ်ခုနကအစွန်သုံးမျိုးဟိုရေချက်အချက်သုံးချက်ကလွတ်ကင်းလို့ရှိရင်စားနိုင်တယ်ဆိုတာဒါပြည့်စုံသွားပြီပေါ့မှန်ပါဗျာဒီဥပဒေကပြင်းစရာမလိုဘူးလို့မြတ်စွာဘုရားသတ်မှတ်ထားတယ်မှန်ပါဗျာတတော်ဟာဒီကိုကဲတင်ပေးနေတာဖြစ်တော့လေဘာလို့သူတို့ရဲ့အသားနဲ့ချက်လို့တဲ့ဟင်းများကိုဖုံးပြီးတတော်ဟာကဲတင်တာနဲ့အသားအစာစားတာနဲ့ဘာမှမဆိုင်ဘူးသူမှန်ပါဗျာတတော်ဟာကဲတင်နေဆိုတာဘလို့ကဲတင်တာလဲအစာငတ်ခံပြီးကဲတင်ရမှာလားမှန်ပါသို့မဟုတ်နော်ကိုကြိုက်တဲ့အစာကိုရှောင်ပြီးမှကဲတင်နိုင်တယ်။တရားကဲတင်တဲ့အလို့ဆိုတာကရုဏာနဲ့ပညာနဲ့သက်ဆိုင်တယ်။မှန်ပါဗျာ။ကရုဏာဆိုတာသူများဒုက္ခရောက်နေတာကိုမကြည့်နိုင်တာကရုဏာ။တမန်ဗျာ။ပညာဆိုတာတရားရဲ့အကျိုးစီးပွားကိုသိရှိတာ။ဒါလို့ရင်အကျိုးရှိတယ်ဒါလို့ရင်အကျိုးမရှိဘူးဆိုတာကိုမှန်ပါဗျာ။သိတာပေါ့။အဲ့တော့လောကလူတွေမှာအကျဉ်းတရားတော့ရှိပါရဲ့ပညာမရှိလို့ရှင်ရှင်နှစ်သူကိုဝါကူရွေးနှိပ်တယ်လို့ဆိုတာရှင်နေတဲ့လူကဝါနဲ့ထိုးလိုက်မှပို့ပြီးတော့နစ်သွားတယ်လို့မှန်ပါဗျာပညာမရှိရင်အဲ့လိုပို့ပြီးဒုက္ခရောက်တယ်မှန်ပါဗျာနော်ဆရာကဲမှဒုက္ခရောက်တယ်ဆိုတာလို့မှန်ပါဗျာမှန်ပါဗျာဝန်မင်းကဲမှထောင်ချဆိုတာမျိုးလို့ဖြစ်တတ်တယ်မှန်ပါဗျာမှန်ပါအဲ့ပညာမရှိလို့ရှိရင်ကတင်ရမရောက်ဖဲနဲ့နှိမ့်ဆက်ရရောက်သွားတတ်တယ်မှန်ပါဗျာစေကုရာဓမ္မပဲစေကုလို့သိသွားတဲ့တရားတွေရှိတယ်လေမှန်ပါဗျာမှန်ပါဗျာဘာလို့လို့ဆိုရင်အဓိကပညာအမှန်တမ်းအရေးကြီးမှန်ပါဗျာ။ရသော်ဘုရားကြတော့ပညာကြီးမားသည့်အတွက်ကြောင့်ဒါကသံဃာတွေတဲ့ကောင်းကျိုးချမ်းသာဖြစ်နိုင်တယ်။ဒါကကောင်းကျိုးချမ်းသာမဖြစ်နိုင်ဘူးဆိုတာရွေးချယ်ပြီးမကောင်းကျိုးချမ်းသာမဖြစ်နိုင်တဲ့အရာတွေကရှောင်ခိုင်းပြီးကောင်းကျိုးချမ်းသာဖြစ်နိုင်တဲ့အရာတွေကိုလိုက်နာခိုင်းတာ။ဒါဘုရားရဲ့ကဲတင်မှုပဲဖြစ်တယ်။မှန်ပါဗျာ။ခုနသံဃာတွေကိုကဲတင်ပေးနေတာသူတို့အသားကိုရသော်ဘုရားကိုယ်တိုင်တော်မှာပဲသံဃာတွေမတတ်ဖို့ပဲတားတယ်။မှန်ပါဗျာ။ရသဘုရားလက်ထက်တုန်းကသားကောင်းနေတက်ပြီးရစ်ပူစော်တဲ့ဓလေ့ကအမတမ်းမှကြီးမားတယ်မှန်ပါဗျာမှန်ပါ sacrifice လုပ်တယ်လို့ခေါ်တယ်မှန်ပါဗျာမှန်ပါအဲ့ဒါတွေကိုမြတ်စွာဘုရားလုံဝရှုပ်ချတယ်မှန်ပါဗျာလုံဝရှုပ်ချပြီးတော့တရားတွေပေါ်မှာအကျဉ်းတရားထားဖို့မညှင်းဆဲဖို့မနှိပ်စက်ဖို့ဒီဟောထားတာဒါအပြည့်စုံနေပြီတင်ပါဗျာအဲ့တော့ဒါကြောင့်မို့လို့ခုနအချက်နဲ့ဆက်သွယ်ပြီးပြောစရာဘာအကြောင်းမှမရှိဘူးမှန်ပါဗျာနော်တင်ပါ